ကျွန်တော်တို့အဲကွန်တစ်လုံးကျွန်တော်တို့ဆင်တာပဲဖြစ်ဖြစ်ပြင်တာပဲဖြစ်ဖြစ်ဆင်ပြီးပြင်ပြီးတဲ့အခါကျွန်တော်တို့ထဲထဲကနေပိုက်လိုင်းထဲမှာဝင်နေတဲ့ ဒီကိုကျွန်တော်တို့စုပ်ထုတ်ပြတဲ့လုပ်ငန်းစဉ်ပါဘာလို့ကျွန်တော်လေးစုပ်ထုတ်ပြရလဲဆိုရင်ဒီလေးကထဲထဲမှာရှိနေလေးနဲ့တူတူကရင်မှုပါပါဒီရင်မှုကအဲကွန်ပိုက်လိုင်းထဲမှာပိတ်ဆို့ပြီးတော့ကျွန်တော်တို့ဆက်ကိုဒုက္ခပေးနေတယ်အဲဒီတော့ကျွန်တော်တို့ကဘာလို့အောင်ဆိုရင်ဒီလေးကိုစုပ်ထုတ်ပြဖို့လိုတယ်ပုံမှန်အဖြစ်ကျွန်တော်တို့ပိုက်လိုင်းတွေရောကျွန်တော်ဘယ်ရောက်ထုတ်ပဲဖ
တော့ဂိတ်ကိုကျွန်တော်တို့ပထမဆုံးအလုပ်လုပ်မဲ့ခါမှာ setting နဲ့မှန်မှုလိုပါအဲ့တော့ကျွန်တော်ဘောင်းဆိုဒီ3ညကိုမှန်အောင် 0 setting ပေါ့နော်ကျွန်တော်နည်းနည်းလေးမဖြစ်ခင်ပြန်လုပ်လို့ရပါပြန်လုပ်ဖို့လိုပါအဲ့တော့အရင်သေးမကောင်းတဲ့ဂိတ်တွေမှာတော့ဒါ3ညကိုကျွန်တော်ခဏခဏ setting ပြန်ချိန်ပြီးပေးရတယ်ဒါမှကျွန်တော်တို့တကယ်လုပ်တဲ့ခါကျတော့တိကျတယ်ဟွာရပါအဲ့တော့လျှက်စင်မီတာတွေမှာလည်းထုံးနေကြပါအဲ့တော့ရပြီဆိုလို့ရှိရင်ကျွန်တော်တို့ကနေဆုပ်ထုတ်ပါဘောင်းဆို3ညမှတ်ဆိုရင်လည်းဒီပိုင်းနဲ့ကျွန်တော်ပုံမှန်အဖြစ်ဒီပိုင်း line ထဲမှာ၄ရှိနေပါတယ်အဲ့တော့3ညဆိုရင်ချိုးက၄မရှိဘူးထင်တယ်၄ရှိပါအဲ့ဘောင်းဆိုရင်လေရကျွန်တော်တို့ပိုက်လိုင်းထဲမှာဖြစ်စေပဲနေရာမှာဖြစ်ဖြစ်ညီလူမြပြီပေါ့နော်တက်ရောက်နေတဲ့အတွက်ဒီအဲ့တက်ရောက်နေတဲ့အမှတ်ကိုကျွန်တော်တို့ကကျန်ကင်းသဘောမျိုးပေါ့ယူပြီးတော့အောက်ဆုံးမှတ်ယူပြီးတော့ဂိတ်တွေကိုလှုပ်ထားတာဖြစ်ပါတယ်အဲ့တော့တကယ်တော့ပိုက်လိုင်းထဲမှာ၄ရှိနေတယ်3ညဆိုပေမဲ့အထက်မှာပိုက်လိုင်းထဲမှာဖိအားနဲ့ပြောလို့ရှိရင်ကျွန်တော်တို့14.8ပြည့်ဆိုင်ရှိတယ်ဆိုတော့ဗရာအမြင့်နဲ့ပြောမှဆိုရင်လက်မဆိုရင်ဒီ30လက်မပေါ့နော်စင်တီမီတာနဲ့ဆို86မီလီမီတာနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘောင်းဆိုရင်960ဒီမီလီမီတာမာဂျူရီပေါ့နော်ရှိပါတယ်မာဂျူရီအမြင့်နဲ့ပြောလို့ရှိရင်အဲ့တော့ကျွန်တော်တို့က3ညကနေအောက်ကိုဒီ point ပေါ့နော် -30 ဒီပေါ့ဒီ3ညအောက်ကို30ဒီရောက်မှာဆိုတော့၄ကုန်မှာပါဒီ point အဲ့တော့အဲ့ဒီ၄ကုန်ဒီ pipeline ထဲမှာကျွန်တော်တို့ဒီ pipe gate pipe နဲ့ကျွန်တော်တို့စုပ်ပြီးတော့၄ကိုစုပ်ဖို့ဖြစ်ဖို့လိုပါတယ်အဲ့ဒါမှာကျွန်တော်တို့ကဒီ pipeline မှာရှိတဲ့စနစ်ထဲမှာရှိတဲ့၄ကကျွန်တော်တို့ကုန်မှာဖြစ်ပါတယ်အဲ့တော့ဒီ gate ကိုကြည့်မယ်ဆိုရင်ကျွန်တော်တို့ကဘယ်နှခုရှိလဲဆိုရင် pipe 3ချောင်းရှိတယ်ဒါကတော့ကျွန်တော်တို့ low pressure pipe အပြာရောင်ဒါကအဝါရောင်ကတော့ကျွန်တော်ဘုံပိုက်အနီရောင်းတော့ high pressure ။ဘာလို့အဲကွန်းနေကျွန်တော်တို့ကွန်ပရက်ဆာတွေတကယ်လုံးလုံးမလို့ပေါ့နော်။တိုင်းတဲ့ခါကျွန်တော် low pressure ရော high pressure ရောနှစ်ခုလုံးတိုင်းဖို့လိုအပ်တာဖြစ်တဲ့အတွက်ကျွန်တော်ဒီ gate နှစ်ခုလုံးသုံးပါ။အဲ့တော့ဒီ gate ကိုကျွန်တော်တို့က compound gate လို့ခေါ်တယ်၊ dual gate လို့ခေါ်တယ်။နော်။အဲ့ဒါကို gate လို့ပြောရင်ဒီကောင်းလေးက gate ပါ။ဒီကောင်းလေး manifold လို့ခေါ်တယ်။အဓိကဘောင်းဆိုရင်ပိတ်ဖွင့်လုပ်တဲ့ဘားတွေပါတယ် manifold ပေါ့နော်။ဒီကောင်းလေးကြတော့ gate pipe ပဲကျွန်တော်တို့ရက်ခေါ်ခေါ်တယ်။အင်္ဂလိပ်လိုကြတော့ hose ပေါ့နော်။ hose ပေါ့။အဲ့တော့အဲ့တော့3ခုရှိပါတယ်အဲ့တော့ဒီဘက်ကကြောင့် gate အနေနဲ့ဆိုရင်ဒီဘက်က low pressure gate ဒီဘက်က high pressure gate low pressure gate ကတော့ကျွန်တော်တို့ပုံမှန်အဖြစ်180ဒီတိုင်းလိုရလိုက်ရတာရှိပါတယ်အဲ့တော့350ဒီပြထားတယ် retard ဆိုတော့ဒေါ်လာစာ high pressure တိုင်းပြီးလို့ရှိရင်ထဲထဲကဒီစက်ပစ္စည်းစိတ်ပိုင်းတွေတနည်းအားဖြင့်ထဲထဲမှာရှိတဲ့ဒီ gate ရဲ့ mechanism တွေမပျက်စီးအောင်ပေါ့နော်ဒါလေးကလုပ်ပေးထားတာအဲ့တော့ဒီကောင် high pressure gate ကတော့ပုံမှန်900ဒီကျွန်တော်တို့တိုင်းလိုရပါတယ်အဲ့လိုတိုင်းနေတယ်ကျွန်တော်ပေါင်းဆိုထဲထဲမှာဆိုရင်သူ့ရဲ့ gas alike ကျွန်တော်အပူချိန်နဲ့ပရက်ရှာနဲ့ဆက်ဆက်တဲ့ကျွန်တော် PD relation ကိုကျွန်တော်တို့ကပေးထားပါတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်ဒီ gate ကိုရပြီဆိုလို့ရှင်ပထမဆုံး vacuum ဆဲမယ်ဆိုတာနဲ့ဒီ gate ကိုကြည့်မယ်ဆိုရင် gate မှာကျွန်တော်တို့နှစ်ဖက်ပါပါတယ်တစ်ဖက်ကကျွန်တော်တို့ gate ကိုတက်ပြီဆိုရင်မှားဖို့ဒီလုပ်ငန်းဝန်စဝန်ကညီလေးဆိုလို့ရှင်ဒီခါလေးမှားတတ်ပါတယ် gate မှာဆိုလို့ရှင်တစ်ဖက်မှာလုံးဝပင်မမပါတယ်ပဲရှိပါတယ်လို့အဖြောင်းပေါ့เนาะဟုတ်ပြီเนาะနောက်တစ်ဖက်မှာကြာပါလဲဆိုရင်ကျွန်တော်တို့ပင်မပါတဲ့ဘက်ဒီမှာပင်မထောက်တဲ့ဟာလေးပေါ့เนาะဘားဆန်ထောက်တဲ့ဟာလေးပါတဲ့ဘက်ရဲ့ထိတ်ကနည်းနည်းကောက်ကောက်လေးပါအဲကောက်တဲ့ဘက်ကိုဒီ pressure gauge မှာကျွန်တော်ဘယ်တော့မှသွားမတက်မိပါဘူးတော်တက်မိရင်အဲဒီထောက်တဲ့ဟာလေးဟိုဘက်မှာမပါတဲ့တော့ဟိုဘက်ကအဆက်ကိုသွားပြီးတော့ကျွန်တော်ဒီမှာသွားပြီးထောက်အောင်ခါကြရင်ဒီထောက်တဲ့ကောင်လေးမပါတဲ့ဘက်ကိုဒီဘက်ကိုပေါ့နော်ကျွန်တော်ဒီဘက်ကိုကျွန်တော်သွားတိုင်းမိလို့ရှင်ဒီဘက်ကိုသွားတိုင်းမိလို့ရှင်သွားတက်မိလို့ရှင်ခိတ်က pressure ပြမှာမဟုတ်ပါဘူးဟောနော်အဲတော့ကျွန်တော်တို့အဲရောဒီပင်မပါတဲ့ဘက်ကိုပင်မထားပြီးတော့ဒီပင်မမပါတဲ့အဖြောင်းဘက်အဖြောင်းဘက်ကိုကျွန်တော်တို့ဒီမှာမောင်းခိတ်မှာကျွန်တော်တက်ပြရပါနော်ခိတ်မှာကျွန်တော်တက်ပြရပါဟုတ်ပြီကျန်တဲ့ဟာကြိုက်တဲ့အတိုင်းတက်ပြီးရင်အပြားအဝါအနီဒီအတိုင်းတက်လို့ရအဲ့တော့အပြားပိုက်ကိုကျွန်တော်ဒီအပြားပိုက်ကိုဒီမှာတက်မယ်ဆိုရင်ကျွန်တော်တို့ဆက်မှာတက်ပြရပါဟုတ်ပြီနော်အပြားတက်ကိုဆက်မှာတက်ဟုတ်ပြီဟောက်လို့ရှိရင်အပြားပိုက်ကိုဆက်မှာကျွန်တော်တက်ဖို့လိုပါတယ်ဟုတ်ပြီနော်ခိတ်ကိုကျွန်တော်တက်တဲ့ခါဆိုတော့ပြောသလိုဒီကောက်ပါလေးရဲ့ဘက်အကောက်ပါတဲ့ဘက်နော်ပြီးရင်ကျွန်တော်တို့ဒီပင်မပါတဲ့ဟာကိုကျွန်တော်တို့ဒီမှာတက်ပါမယ်ဟုတ်ပြီနော်
ตับปุโลวะครับพี่เนาะอ่ามาเราเปะมาอ่ามาบางตัวดีดันเลยอ่ะเป็นมาเอาตัวถอดออกมาเกยมาเราดีแคสเนี่ยแท้ๆแคสแท้ๆแคสเนี่ยเปะชาลาเปะมาဖြစ်ไปเออเราก็อวาไปอ๋ออวาไปกูเราจะไปมาตัดเลยครับ ตอนนี้เนี่ยสมมุติว่าคุณได้ยินเนี่ยตอนนี้เนี่ยสมมุติว่าคุณได้ยินเนี่ยไซต์ก็จะบางมาตรมาสรุปว่าเกยไปก็จี้ออกหลุดครับพี่เนาะแล้วตอนนี้รู้สึกว่าเนาะอ้าวอันนี้ไปก็เราจะเราว่าไปกันบ้านมาจะเราต้องมาเนาะไปกันบ้านมาจะเราได้ครับพี่เนาะแล้วที่บนนั้นไลน์นี่ตัดชิ้นอะไรจะเราตะเกียบลุกได้ค่ะไปกันสวยได้ค่ะทีนี้พี่อีเวกิเวชั่นลุกได้ค่ะไปที่เลทุกได้ค่ะเนาะสนิทจะจะเราทุกไหนมาเชื่อไปแล้วเราไปสวยเนี่ยจะเราว่าเกยก
ဟုတ်ပြီနော်ထောက်ပြီဟုတ်ပြီဖွင့်ပြီးကျွန်တော်ဘားတွေကိုကျွန်တော်နှစ်ဖက်လုံးဖွင့်လိုက်တာနော်ဟုတ်ပြီနော်ဘားတွေကိုနှစ်ဖက်လုံးနီရောကျွန်တော်တို့အပြားပဲရောကျွန်တော်ဖွင့်မလို့ပါနှစ်ဖက်လုံးဖွင့်လိုက်ဟုတ်ပြီနော်ဖွင့်ပြီးဆိုရင်အဲကုန်းကအကြာကြီးဆွဲရမလို့ပါဘူးငါးမိနစ်လောက်ဆွဲရင်ကိုကျွန်တော်တို့လုံလောက်ပါအဲကုန်းတလုံးကတော့တိုင်လိုင်းရှင်တော့ရှည်တယ်လို့ကျွန်တော်
ဆိုဆယ်မိနစ်လောက်ကျွန်တော်ဆွဲလိုက်ခါကြတော့ဒီမှာမိုင်းနဲ့တာတီးတနည်းအားဖြင့်အဲ့တော့ထဲမှာလေးမရှိတဲ့အနေအထားတစ်ခုပေါ့အဲ့တော့ပြပြီဆိုလို့ရှိရင်ကျွန်တော်ငါးမိနစ်လောက်ဆွဲဆယ်မိနစ်လောက်ဆွဲပြီးသွားရင်ငြိမ်ပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်လို့ဆိုရင်ခိတ်ကိုကျွန်တော်ပြန်ပိတ်ပါနော်ခိတ်ကိုပြန်ပိတ်ပါမယ်ဒီအားလည်းပိတ်ပါမယ်ကျွန်တော်နော်ပြီးရင်ကျွ
ဟုတ်နော်အဲခုဆိုလို့ရှိရင်ကျွန်တော်တို့ဒီအဲပိုက်ကမလုံတာဟုတ်ပြီနော်လုံနေတော့ကျွန်တော်ဘာဖြစ်လို့ဆိုရင်လေးပြန်ဝင်ရပေါ့အဲ့တော့အဲ့လိုမျိုးဘယ်ကွန်ဆွဲတဲ့အခါမှာကျွန်တော်ချက်ချင်းနဲ့ငင်းဆက်ပေးလိုက်တဲ့အချိန်မှာချက်ချင်းနဲ့ငင်းကျွန်တော်တို့ဘူးပြန်တက်လာပေါ့နော်ပြန်တက်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကိုဂရုစိုက်ရပါဘာလို့ဂရုစိုက်ရမှာဆိုရင်ထဲထ
ဒီကျွန်တော်ကြီးပိုက်ကြီးဝင်ဆိုထားတဲ့လို့ဆက်တယ်ကျွန်တော်အများစုလောင်တော့ဟိုဟာရိုးတတ်ပါเนาะအဲ့ရိုးတဲ့နေရာကျွန်တော်ဆက်ပြန်မြှုပ်လေးနဲ့ဆန်းလို့ရပါတယ်အဲ့တော့ဒီတိုင်းတော့ဆန်းလို့မရပါဘူးကျွန်တော်ထဲတဲ့ဟိုအဲ့လိုမျိုးယူနေအောင်ကျွန်တော်ဘက်ကင်ဆွဲနဲ့ပြန်ပြီးဆက်ပစ်လိုက်တဲ့ခါမှာယူတဲ့အနေထားတွေ့ပြီဆိုရင်ပြန်ဖြုတ်လိုက်ပါအဲ့လိုနိုက်ထရို
ပါတယ်အဲ့ရင်ဟွေးရထည့်ဆန်ရင်လေးပိုင်းကျွန်တော်ဒီထဲမှာရင်ဟွေးပါတယ်အတွက်အဲ့ရင်ဟွေးရထည့်ဟိုဒုက္ခပေးနိုင်တဲ့အတွက်ရိုးလေးနဲ့ဒီ ပြန်စမ်းမှာမယ်ကိတ်ဒီကိတ်ပါတယ်ကျွန်တော်တို့ဖွင့်ပါမယ်ဟုတ်ပြီနော်ဟုတ်ပြီနော်ကိတ်ပါတယ်ကျွန်တော်တို့ဖွင့်မယ်ဖွင့်ပြီးကျွန်တော်ပြန်စမ်းမှာနောက်ကျွန်တော်ဒီစမ်းလိုက်တော့ကျွန်တော်တို့ပြန်စမ်းသွားပါပြီဟုတ်ပြီနော်ပြန်စမ်းသွားပြီโอเคစမ်းသွားရင်ကျွန်တော်တို့နားမလည်တော့မောင်းမယ်ပြီးရင်ကိတ်ကိုပိတ်ပါမယ်ကျွန်တော်ကိတ်ကိုပိတ်လိုက်နားမလည်တော့ထိရောကျွန်တော်တို့အနည်
ဟုတ်ပါတယ်နော်ဒါပြောဆိုလို့ရှိရင်တော့ဒီဘက်ကဆလနာမလုံးရဲ့အနေထားပါဟုတ်ပြီနော်ဟုတ်ပြီနော်ဟုတ်ပြီနော်နော်ဟုတ်ပြီနော်ဟုတ်နော်ကျွန်တော်ပြန်ပြောင်းပြန်ဆန်းကြည့်လိုက်ပြောနေဟုတ်ပြီနော်အပြန်ပြေးလိုက်ပါမယ်ကျွန်တော်တို့ဟုတ်ပြီနော်ဟုတ်ပြီကျွန်တော်တို့ကုံဝိုင်းပြီးတော့ထားလိုက်ပါတော့နော်ကုံဝိုင်းဆိုတော့ကျွန်တော်တို့ဟောဖြစ်ပါမယ်ဟုတ်ပြီဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးကုံသွားပြီဆိုတဲ့အနေထားဆိုရင်ကျွန်တော်တို့ကဂိတ်တွေကိုကျွန်တော်တို့ပိတ်လိုက်ပါတယ်ဟုတ်ပြီနော်ပေးလိုက်ပါနော်ပေးလိုက်ပြီဟုတ်နော်ဟုတ်ပြီနော်ဆက်တယ်ပေးလိုက်ပြီပေးလိုက်ပြီပေးလိုက်ဆုပ်ဟုတ်ပြီဆုပ်ပြီပုံဝိုင်းဆိုရင်ဂိတ်တွေကျွန်တော်ပြန်ပေးလိုက်ပါနော်
ဟုတ်ပြီနော်ထည့်လိုက်ပါခဲ့လိုက်ပါဟုတ်ပြီနော်တိတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘောင်းဆိုရင်တိတ်ပြီးသွားပြီတိတ်ပြီးသွားပြီဆိုမှကျွန်တော်တို့ဆက်ကိုကျွန်တော်ပြေးလိုက်ပါဒါဆိုတော့ကျွန်တော်တို့ပြင်ဆွဲတာပြီးပါပြီအဲ့ဒီကမှအထဲထဲမှာကျွန်တော်တို့ထပ်ပြီးတော့တရားပြန်စိမ့်သလားမစိမ့်သလားဆိုတာကိုကျွန်တော်တို့ကြည့်ပြီးရောမစိမ့်တော့ဘူးဆိုလို့ရှိရင်ဒါကိုကျွန်တ
sen di ba. Abi na, abi na. Ah, la su gas ya wajan terima dia jono lu, terima kan lu gas saya ya wajan, asun jono lu ya wajan. Abi tak sini, terima bagian sore dengan ni, lu biro wajan. Jadi lu.